ปกติเป็นกติกาธรรมะพี่มีมวยไล่เนี่ยเฉยมาจนเราอ่ะดีจังมาได้ดูตาตะคู่บ่เป็นแม้เฉยกาลอไปชาตะคู่มาจนเราก็บ่ผิดหน่ายเลยสรว่าอโจซี้โจซื้อไปแล้วผิดหน่ายแต่เจ้าไม่รู้ปกติหลุดตาตะหยอกก็หนีไปแล้วอโจซี้โจไม่ผิดอ๋อจนเราก็โจตีนกาขวยพุ่นได้โหลอ่ะအပြင်ထဲမှာပဲအချို့စီးချို့ဖြစ်လာတဲ့သူတွေလည်းတစ်ချိန်ကြာလို့ရှိရင်စီးချို့ယောဂဖြစ်သွားနိုင်အဲ့တော့စီးချို့ယောဂဖြစ်သွားပြီဆိုရင်ကျွန်တော်တို့ဝေဒနာကိုမခံစားရအောင်စီးချို့ယောဂအကြောင်းမလို့เนาะအသက်မတူအောင်ဆိုပြီးတော့ကျွန်တော်တို့ကဘာလုပ်ဖို့လိုလဲဆိုတော့စီးချို့ဆက်ပွားယောဂတွေကိုကာကွယ်ဖို့လိုအပ်တယ်အဲ့ဒါဆိုဒီနေရာမှာကြတော့စီးချို့ဆက်ပွားယောဂဆိုတာဘာလဲပေါ့เนาะအဲ့ဆိုစီးချို့ဆက်ပွားယောဂမှာကျွန်တော်တို့ကသွေးကြောအကြီးနဲ့သွေးကြောเนาะစိုက်ကြည့်မြင်သွေးကြောဆိုပြီးတော့အပိုင်းနှစ်ပိုင်းခွဲလိုက်ပါမယ်ဒီသွေးကြောအကြီးလေးနဲ့ပတ်သက်ပြီးတဲ့အခါကျတော့ဒီဖက်ပွားယောဂတွေဘာတွေဖြစ်နိုင်လဲပေါ့နော်လေဖြန့်ယောဂတွေဖြစ်နိုင်တယ်တချို့ကြတော့နှလုံးသွေးကြောပိတ်ယောဂတွေနောက်တစ်ခုကခြေထောက်သွေးကြောကျဉ်ယောဂတွေဖြစ်နိုင်တယ်အဲ့ဒီယောဂအကြောင်းကိုကြတော့စီးချိုသွေးချိုကာကွယ်နိုင်ပြီးတော့အပိုင်းတဲမှာတွဲဖဲပါမှာကဒေါက်တာချိုမှာနေပြီးတော့ဆွေးနွေးပြီးဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောကြမယ့်အကြောင်းအရာကကြတော့စံချင်မြေသွေးကြောတွေကိုပြောမှာဖြစ်ပါတယ်စံချင်မြေသွေးကြောတွေအနေနဲ့ကြည့်မယ်ဆိုနောက်ဆက်တွဲတွေကနော်မျက်စိမှာမြင်လွာတွေပျက်စီးမယ်ကြောက်ကန့်ယောဂတွေဖြစ်မယ်အာယုံကြောတွေပျက်စီးပြီးတော့ခြေထောက်မှာအနာတွေဖြစ်မယ်ပေါ့နော်အဲ့ဒီအကြောင်းကိုကျွန်တော်ကဆွေးနွေးมาဖြစ်ပါတယ်ဒါဆိုစီးချိုနီးနွယ်ပေါ့နော်နောက်ဆက်တွဲယောဂတွေဖြစ်လာပြီဆိုရင်ကျွန်တော်တို့ကဘာတွေဖြစ်နိုင်လဲပေါ့ဘာတွေဖြစ်နိုင်လဲဆိုတော့ဒီစီးချိုသမားလေးပေါ့နော်၃ယောက်မှ၂ယောက်တိတ်ဆုပ်ရတဲ့အကြောင်းရင်းကလည်းဘာနည်းတိတ်ဆုပ်ကြလဲဆိုတော့နှလုံးနဲ့သွေးကြောဆိုင်ရာယောဂတွေကြောင့်မလို့တိတ်ဆုပ်ကြတယ်အပြိုင်ထဲမှာပဲအသက်ရှင်နေရတာမှတချို့ကြတော့ဝေဒနာကိုခံစားနေရတယ်ဥပမာပေါ့နော်ကျွန်တော်တို့ကစီးချိုယောဂရှိတယ်အသက်ကတော့ရှင်နေပါရဲ့ဒါပေမဲ့ तू ကဘာဖြစ်တာလဲဆိုလေဖြတ်သွားတယ်လေဖြတ်သွားတဲ့အခါကျတော့မိသားစုပေါ်မှာမိခိုးနေရတယ်ကိုကကိုနေတတူဝါကိစ္စတွေမလုပ်နိုင်တော့ဘူးတချို့ကြတော့လည်းခြေထောက်တွေဖြန့်လိုက်ရတယ်ဖြန့်လိုက်ရတဲ့အခါကျတဲ့အခါကျတော့လမ်းလေရှောင်းလို့မရတော့ဘူးတချို့ကြတော့လည်းမျက်စိတွေကွဲသွားတယ်တနည်းအားဖြင့်ပြောမယ်ဆိုတော့ဘဝကနေတာနေရတယ်ဘဝမှာပျော်ရွှင်မှုဆိုတာမရှိတော့ဘူးပေါ့အဲ့ဒါတွေ့ကြောင်မလို့ကျွန်တော်တို့ကစီးချိုယောဂကိုကာကွယ်ဖို့လိုအပ်သလားဆိုတော့လိုအပ်တယ်ဒီပြိုင်တဲမှာပဲကျွန်တော်ကဒီနေရာမှာဒီထပ်လောက်ပြီးပြောချင်တာတကူကတော့တချို့တော့စီးချိုဝေဒနာရှင်တွေကကျွန်တော်စီးချိုယောဂဆိုပြီးတော့စပြီးသိတဲ့အချိန်မှာတကယ်က၄ယောက်မှ၁ယောက်ပြီးနောက်ဆက်တွဲပြဿနာလေးတွေတခါတည်းရှိနေတယ်ဥပမာအဖြစ်ပြောမယ်ဆိုရင်ငကိုကစီးချိုမရှိဘူးပေါ့နော်ဆေးရုပ်ကိုနော်အုံနောက်သွေးချောပိတ်လေဖြန့်လို့ဆိုပြီးတော့ဆေးရုပ်တက်လာတယ်ဆေးရုပ်ရောက်တဲ့အခါကျမှနော်စီးချိုဖောက်ကြည့်လိုက်တဲ့အခါကျတော့စီးချိုယောဂရှိနေမှန်သိသွားတယ်ပေါ့တနည်းအားဖြင့်ပြောမယ်ဆိုရင်စီးချိုယောဂဆိုတာဒီလက္ခဏာမပြဘူးလက္ခဏာမပြတဲ့အခါကျတော့နောက်ဆက်တွဲအနေနဲ့လာတဲ့အခါကျမှစီးချိုယောဂဆိုတာတွေ့ရှိတာလည်းဖြစ်နိုင်တယ်ဆိုတဲ့အကြောင်းကိုကျွန်တော်ကဒီနေရာမှာနော်အလေးပေးပြောချင်ပါတယ်အဲ့ဆိုရင်ကျွန်တော်တို့ကအဲ့လိုမျိုးဖြစ်တဲ့တွေ့ကြောင်မလို့ကျွန်တော်တို့အဲ့ဒီစီးချိုသွေးချိုယောဂကာကွယ်ဖို့လိုအပ်လားဆိုတော့လိုအပ်တယ်ပေါ့နော်ဒီအကောင်ဆုံးကကျတော့ဘာယောဂမှမရှိဘူးဆိုရင်တော့အကောင်ဆုံးပါပဲဒါပေမဲ့ဒါတည်းလဲတနည်းကြရင်တော့ကျွန်တော်တို့ယောဂတစ်ခုဖြစ်မယ်ဆိုရင်တော့ရှောင်လွဲလို့မရဘူးချောင်းလဲလို့မရတဲ့အတွေ့အကြုံမလို့အကျိုးစီးချိုဖြစ်လာပြီပေါ့အဲ့လိုဆိုကျွန်တော်တို့အကျိုးစီးချိုမဖြစ်အောင်ဘယ်လိုကာကွယ်မလဲအဲ့ဒါကကြတော့စီးချိုသွေးချိုကာကွယ်နိုင်ပြီလားအပိုင်းတဲမှာဆရာမဒေါက်တာဒေါက်သာကြီးပြောဝန်ကြီးပြောကြပြီးသားဖြစ်ပါတယ်အဲ့တော့အကျိုးစီးချိုဖြစ်လာပြီလို့ရှိရင်တစ်ချိန်ကြာရင်သူတို့တွေကစီးချိုယောဂအဖြစ်တော့ပြောင်းသွားနိုင်တယ်ဒါကြောင့်မလို့ကျွန်တော်တို့အကျိုးစီးချိုစောစောစီးစီးနော်ယောဂရှာခွေရမယ်စောစောစီးစီးယောဂရှာခွေပြီးအချိန်မီကုမသားတွေစီးချိုယောဂအဖြစ်ကိုနော်ပြောင်းမင်းဟာကိုကျွန်တော်တို့ဟတ်တာတားနိုင်မှာဖြစ်တယ်အကယ်၍ကိုကတည်တဲ့အချိန်မှာကလေးကစီးချိုယောဂဖြစ်နေပြီဆိုရင်တော့စီးချိုသွေးချိုရဲ့နောက်ဆက်တွဲယောဂလေးကိုကာကွယ်ဖို့လိုအပ်တယ်အဲ့လိုဆိုရင်တော့စီးချိုတည်တည်ချာချာထိတ်သိမ့်ဖို့လိုအပ်တယ်အကယ်၍ကျွန်တော်တို့ကတည်တည်ချင်းမကိုစီးချိုရဲ့နောက်ဆက်တွဲဝေဒနာခံစားနေရပြီဆိုရင်လည်းအဲ့ဒီနောက်ဆက်တွဲဝေဒနာလေးကိုပုံမဆိုးအောင်ကာကွယ်ဖို့လိုအပ်တယ်ပေါ့နော်အဲ့ဒါတွေ့ကြောင်မလို့ကျွန်တော်တို့ကစီးချိုသွေးချိုယောဂဒီကာကွယ်ဖို့လိုအပ်လားဆိုရင်တော့ကာကွယ်ဖို့လိုအပ်တယ်အဆက်တစ်ခုချင်းစီမှာကိုရောက်ရှိနေတဲ့အဆက်တစ်ခုချင်းစီမှာကာကွယ်ဖို့လိုအပ်ပါတယ်စီဖမ် caring for well being